QFN ရဲ့တရားချစ်ခင်ဒုတော်ဇင်ပေါင်းတို့ခင်ဗျာခုချိန်အစပြီးဓမ္မဒုဒဒေါက်တာအရှင်စေကိနဟောကြားတော်မူတော့ဘဝဖြောင့်ချောင်းတစီတစောင်းတရားတော်အပိုင်း98တရားတော်ကိုနာကြားတော်မှာဖြစ်ပါတယ်ခင်ဗျာဘဝဖြောင့်ချောင်းတစီတစောင်းပြောခဲ့တာတစီတစောင်းလို့ပြောပေမဲ့ကြည့်တဲ့ပုံတံကြည့်တဲ့အခြေအနေရတာတစီတစောင်းကြည့်တာပေါ့လေအဲ့လိုတစီတစောင်းကြည့်ခဲ့တာတွေကတော့အများကြီးရှိတာပါတကယ်လည်းကိုယ့်ဘဝမှာကဘဝဖြောင့်ချောင်းတစီတစောင်းအနေနဲ့ကြည့်ခဲ့ပါတယ်များများကိုကြည့်ခဲ့မိပါတယ်ကြုံတိုင်းကြုံတိုင်းကြည့်မိပါတယ်ကိုယ့်ဘဝတိုးတက်ချင်တာကိုယ့်ဘဝအောင်မြင်ချင်တာကိုယ့်ဘဝကြီးပွားချင်တာဒါကြောင့်မို့လဲကိုကတိုးတက်အောင်ကြီးပွားအောင်ဘလို့လုံမလဲဆိုတဲ့မျက်စိနဲ့ကြည့်ခုခေတ်ခုခါမှာလဲလောကမှာလဲပဲဒီလိုပဲတိုးတက်အောင်ကြီးပွားအောင်ကြီးကြတာတွေရှိပါတယ်ဘုံမုံတို့လေဒီတိုင်းပဲကိုဘွားတိုးတက်ကြီးပွားအောင်ကြီးလာတယ်ဒါပေမဲ့ဒီတိုးတက်ကြီးပွားအောင်ကြီးတာတကူတည်းကြီးလို့မရဘူးအသိဉာဏ်အသိဉာဏ်ဆိုတာပေါ့လေအသိဉာဏ်ဆိုတာကကောင်းတာကိုကြည့်ပြီးမယ်မကောင်းတာကိုလည်းမြင်တတ်ရတယ်မြင်တယ်ပေါ့လေမှန်တာကိုကြည့်ခြင်းပြီးမယ်လို့ကြည့်ပြီးမယ်လို့မှားတာကိုလည်းကြည့်တတ်ရတယ်မြင်တတ်ရတယ်ဟုတ်တာမဟုတ်တာမှားတာမှန်တာကောင်းတာမကောင်းတာလှုပ်တဲ့မလှုပ်တဲ့ပြောတဲ့မပြောတဲ့အဲ့နှမျိုးနှမျိုးအစုံတွေ့မှဒါမှညာလို့ခေါ်တာပညာညာလို့ခေါ်တာအသိဉာဏ်ရှိလာရင်လည်းဒါတွေကပေါ်လာတာပါဘုံမုံငယ်တုန်းကကိုကောင်းကောင်းနေជីវွားတိုးတက်မယ်ဒီလောက်ကတော့သိတယ်မိကောင်းဖာကောင်းဆရာသမားကောင်းနေနဲ့တွေ့တာတော့ဒီလောက်ကတော့သိကိုကောင်းကောင်းမနေမတိုးတက်ဘူးမជីវွားဘူးဒါပေမဲ့ជីវွားတိုးတက်အောင်ကောင်းတာជីវဲလုံမယ်ဆိုပေမဲ့လူဆိုတာကခက်သားလားလူတကူစိတ်အမျိုးမဟုတ်စိတ်တစ်မျိုးမဟုတ်လူတကူစိတ်နှမျိုးလို့အ ਨੇ ဆုံးသွားလူလူတိုင်းလူတိုင်းကိုလူတိုင်းလူတိုင်းလို့ကိုပြောရဲပါတယ်လေကောင်းခြင်းနဲ့စိတ်ရှိတယ်လူမကောင်းခြင်းနဲ့စိတ်လည်းရှိတယ်အာရှင်ဖျားဘသူကမှမကောင်းခြင်းနဲ့စိတ်တော့မရှိပါဘူးဖျားဆိုတော့ဟုတ်တယ်အဲ့လိုပြောရင်အဲ့လိုညင်ရင်လည်းဟုတ်တယ်လို့ဖြေရမှာကောင်းခြင်းနဲ့စိတ်ရှိတယ်မကောင်းကျင်တဲ့စိတ်လည်းရှိတယ်လို့ပြောရတယ်။ကောင်းကျင်တဲ့စိတ်ရှိတယ်လို့ကောင်းကျင်တဲ့စိတ်ပျောက်ပျောက်နေတာလည်းရှိ။အဲလိုပဲပြောရအောင်။ကောင်းကျင်တဲ့စိတ်ပျောက်သွားမှာတော့မကောင်းကျင်တဲ့စိတ်ကြီးဖြစ်တာပေါ့လေ။မှန်ပါတယ်အဲ့လိုပြန်ညင်းလည်းမှန်တာပါ။ဒီဘာသာရေးအရာဒီယဟန်တန်ခါတပါးအနေနဲ့ပြောရင်ဒီကိလေသာဆိုတာရှိတယ်စိတ်ထဲမှာ။နော်ကိလေသာဆိုတာတော့မှလွန်ကျူးမိတဲ့ကိလေသာတောင်းကျမ်းမိတဲ့ကိလေသာစိတ်ထဲမှာကိန်းနေတဲ့ကိလေသာလို့အဲဒါလို့ရှိတော့ဒီစိတ်ထဲမှာပုထုဇဉ်တွေဆိုတာသူလူကိုလူလူတွေဆိုတာရှိတယ်ရှိတယ်အဲ့ဒီကိလေသာဆိုတာရှိတယ်အဲ့ဒီကိလေသာရှိနေတဲ့အခိုက်မှာကောင်းကျင်တဲ့စိတ်ကမရှိအဲ့လိုပြောတာပါတခါတလေဒီကိလေသာကပဲအလုတ်လုတ်တာပဲလုတ်သွားတာ तू စိတ်စော်လို့လုတ်ရတာမျိုးပေါ့အနားလဲအောင်ပြောရင်တော့မိဘခိုင်းလို့စာကျက်တဲ့အလုပ်ရှိတယ်ကိုယ့်ဟာကိုယ်ကိုကျက်ချင်လို့ကျက်တဲ့အလုပ်ရှိတယ်ဒါကောင်းတာပေါ့စာကျက်တာကျောင်းသူကျောင်းသားဆိုရင်စာကျက်တာကောင်းတာပေါ့ကျောင်းသားကျောင်းသူ student လို့ခေါ်တယ်အင်္ဂလိပ်လိုပြောတာပါ student လို့ခေါ်တယ်student ကိုလည်း student ကိုလည်းအတန်အတွက်တရားတော်ထားပါဒီ student ပဲဖြစ်ဖြစ် student ပဲဖြစ်ဖြစ်ဘာလို့ကျောင်းသားလို့ခေါ်တာတုန်းဆို study လုပ်နေလို့ကျောင်းသားလို့ခေါ်တာ study မလုပ်ရင်ဒါကျောင်းသားမဟုတ်အဲ့လိုပဲ teach လုပ်မှ teacher ဖြစ်တာဟုတ်အဲ့တော့ဒီစာကျက်တဲ့အလုပ်ဟာကိုယ်ကိုယ်တိုင်ကျက်တဲ့အလုပ်ကျက်တာလည်းရှိတယ်မိဘလူကြီးသူမကချက်ခိုင်းလို့ချက်တာလည်းရှိတယ်။ဘာဖြစ်ဖို့စာချက်ရင်ပြီးတာ။ဒါပေမဲ့ဒီနှစ်ခုကြတော့ဘာကွာလာတော့ဆိုတော့
ကိုယ့်ကိုစာကြည့်ခြင်းစိတ်ကကောင်းတဲ့စိတ်လို့ခေါ်ရင်တခါလေစာကြည့်ခြင်းလည်းမရှိကောင်းတဲ့စိတ်မရှိတခါလေမိဘလူကြီးသူမကခိုင်းလို့ကြဲ့ရတယ်ဆိုရင်ဒါကောင်းတဲ့စိတ်ပေါ့ဒီလိုခေါ်ရင်တခါလေလူကြီးမိဘခိုင်းတာကိုရွေးခြင်းလားရွေးခြင်းလားအဲ့ဒါလိုရွေးခြင်းလာရင်ကောင်းတဲ့စိတ်ကပျောက်သွားဒါပေမဲ့အဲ့ဒီရွေးခြင်းလာတဲ့စိတ်တို့ပြင်းတဲ့စိတ်တို့ကောကိုကြခြင်းတွေမရှိပြင်းတာဘူးရွေးခြင်းတဲ့စိတ်တို့ပြင်းတဲ့စိတ်တို့ဆိုတော့အဲ့ဒါကိလေသာရဲ့ပြယုတ်တွေပဲကိလေသာရဲ့ကိလေသာရှိပါတယ်ဆိုတော့သယုတ်ဖို့ပြတာဒီကိလေသာကဒီလိုပဲပြင်းရည်သာခိုတတ်တယ်လို့ဒီလိုပဲကန့်လန့်တိုက်ရွေးတတ်တယ်လို့မကြည်နဲ့လို့ပေါ့နော်ကန့်လန့်တိုက်ရွေးတာကိုကိုစိန်ကြခြင်းတော့ကိုကိုကိုသက်သာခြင်းတော့ပြင်းတာဘူးထားပြင်တခြားဟာတွေကိုလည်းလှုပ်တယ်လှုပ်တယ်ဒီနေ့မှပြောချင်တာအဓိကတော့လူတကူစိတ်နှမျိုးဆိုတာလောက်တော့သိထားမှာအမှန်ကစိတ်ကတော့89မျိုးရှိတယ်စိတ်ကတော့121မျိုးရှိတယ်လို့ပြောရမှာပေါ့လေဒါအဘိဓမ္မာအရာဘာသာရေးအရာပြောရတာဒီကရန်ကျတော့လူတကူစိတ်နှမျိုးရှိတယ်ခွက်ကိုသိပါတယ်ခွက်ကိုကောင်းတဲ့စိတ်လည်းရှိတာမကောင်းတဲ့စိတ်လည်းရှိတာဒီမကောင်းတဲ့စိတ်ကဘလူခေါ်ဒါလေးတော့စဉ်းစားကြည့်ဦးမဖုံဖုံကတော့သိပါတယ်ဒါလေးကဘာလေးဆိုတာဒီလိုစာချက်တာပြောရင်လည်းပေါ်စိတ်ကူးတဲ့ပေါ်လာတာကစာချက်ပြီဖုံဖုံတို့အိမ်ကတောင်မဲအိမ်ကမခွဲခင်ရမြောက်ဖက်အိမ်ပေါ်မှာပဲစုနေကြစုနေရတော့ထမင်းစားခန်းကတတ်တတ်များတော့ဖြစ်ရင်လူငယ်တွေကတော့ဝရန်တာဘက်ထွက်စားတာများပါတယ်အိမ်အလဲထမင်းစားခန်းမှာတတ်တတ်ထမင်းစားကနဲ့မီးဖို့နဲ့တွဲအဲ့ထမင်းစားကမီးဖို့ဟိုးခေါင်းရင်းကအိတ်ခမ်းအပြည့်အထဲထဲကြတော့အင်ခမ်းကြီးရှိတဲ့အခြေကြီးဆော့ကစားပေါ့အဲ့ဒါလာတဲ့အင်ခမ်းတတ်တတ်ဟိုးနှစ်ထပ်ဆောင်လေးအတွင်းမှာနှစ်ထပ်ထခိုးလေးနဲ့အောက်မှာလည်းနေအပေါ်မှာလည်းနေပေါ့လေဟိုပြောချင်တာဒီလိုပါအင်ခမ်းမှာစာကျက်ကြညီကိုလေးစုပြီးတော့စာကျက်တယ်အဲ့ဒါမနေ့စာ breakfast စားတယ်မနေ့စာစားတယ်နေလေသာစားတယ်ညနေသာစားတယ်စားချက်ခိုင်းရင်စားတာပေါ့စားရင်မိဖို့တည်းသွားသွားကြည့်ကိုယ်ကစားတာပဲသိတယ်လေကိုယ်ကစားချက်တဲ့သူပဲသိတယ်စားချက်တာပဲသိတယ်နှစ်ဖြန်အတွက်ချက်မှန်တပည့်ခံအတွက်ချက်မှန်ဘုသူ့အတွက်ချက်မှန်ဘဝအတွက်ချက်မှန်ကောင်းတယ်မရှိဘူးကိုယ်ချက်တဲ့သူမှမဟုတ်တာဒါမြင်အောင်ပြောတာပါတနေ့မှမီးသေးစားချက်တာလည်းမဟုတ်ဘူးနဲ့ကြောင်းမှပြန်လာအိမ်မှာအကြည်လည်းမရှိဈေးသွားတယ်နဲ့တူဈေးတန်းသွားတယ်နဲ့တူအမေလည်းမရှိအဖွားပဲရှိတယ်တခြားလူကြီးတွေမရှိအမေကြီးပဲရှိအသားလေးလွယ်လေးချအကြောင်းကအချိန်စောပြီးဆင်းတော့သုံးတော့ပြန်လာဘိုက်ကလည်းစားဝိုးရနေလမ်းလျှောက်ပြန်ဒီအကြောင်းလေးကကလေးတရားပွဲတွေဆိုလည်းခဏခဏပြောမိပါကိုအကြောင်းကိုပြောတာအလွယ်လေးချိတ်လွယ်ချိတ်တဲ့ဂျိတ်လေးရှိတယ်အဲ့ဒါမှချိတ်ချိတ်ပြီးတော့အမေကြီးခံကြည့်တော့အမေကြီးကအိတ်အမကြီးခံနေရတောက်ချောက်အမကြီးခံပြီးထမင်းစားကံထမင်းစားကံပြီးအမကြီးအိတ်တဲ့နေရာနာနေပြီးထမင်းစားကံထမင်းစားကံပြီးမိဖို့ကြောင်အဲ့လိုအဲ့လိုဟိုအကြီးတို့အိတ်တဲ့ခေါင်းရင်းကန်ကြီးလိုက်တော့လည်းမရှိလူကြီးမရှိမွေးသားဝတ်သားဟင်းဖုံးဖုံးနှာခေါင်းကအနံ့အားကောင်းတယ်နေဖို့ညစာချက်လို့များတော့အကြီးလှုပ်တဲ့သူကတိမ့်တက်တယ်ဟိုးပကန်းစင်မောကအိုးအောက်မှာထဲထားလဲမိတာဖုံးဖုံးရှာတွေ့တာတခါလေဟင်းနေပါလေဆိုရင်အုတ်ကလေးတွေနဲ့ရှိတယ်အဖုံးလေးတွေပါလေအုတ်ဆံအိုးတွေထည့်ပြီးတော့မြုပ်ထားတာနောက်နေ့အတွက်ဘယ်ရမလဲသိတယ်နှာခေါင်းကအနံ့အံ့သိတယ်ဘလို့ဘလို့ဆံအိုးထဲမှာဆင်အိုးနဲ့ဆံထည့်တာကိုဘုံဘုံတို့အင်းကဆင်အိုးကြီးနဲ့ဆံထည့်တော့အဲ့ဆံအိုးထဲမှာမြုပ်ထားလဲသိတယ်ဘယ်နာပါရှိအဲ့ဒီဝင်သွားကြတဲ့လူကစားနေလို့ပဲလားနှာခေါင်းကအနံ့ကောင်းလို့လားမသိဘူးအမလီဝတ်သားနံတွေကမွှေးနေဖုံးမတို့အိမ်မှာဝတ်သားကြတော့အကြီးကမိကြီးပေါ့လေအကြီးကအဖွားအခုအဖွားခေါ်တော့အဖွားချက်တာတအားကောင်းဒီလက်မလောက်အကြီးဆုံးပဲဒီလက်သန်းလောက်လေးတွေဒီလက်ညိုးလောက်ကလေးတွေလက်မလောက်ကအကြီးဆုံးပဲဒီလိုပဲဒီလိုပဲသူအောက်မှာအခောက်ကလေးနဲ့လေအခောက်ပြီးတော့အခောက်နားမှာကပ်ပြီးအစီအစီပြီးတော့အသားတစ်ထပ်ပြီးတော့အစီအစီပြီးတော့ထိပ်ဖြားမှာကြတော့မယ်အသားလေးနဲ့အသားဘူးလေးနဲ့လေဘလို့ပြောရမလဲခုတော့ပြောရင်းနဲ့လေ
ဖို့ချက်တာဟိုလိုဆွနွဲ့နဲ့ချက်တာမျိုးမဟုတ်ဘူးခရမ်းညင်သီးနဲ့စီတက်ပြီးမှချက်ထားတော့ပြီးချက်တော့လေဒီချက်တာလေးကခရမ်းညင်သီးလေးကလည်းဟိုအနစ်ကလေးကလည်းပြစ်ပြစ်ကလေးဒီဝတ်သားလေးတွေကလည်းလေအရေးကြီးမဟုတ်တော့ဒီနှခမ်းလေးတွေကျော့ပြီးတော့လေအသားလေးတွေလည်းကျော့ဘလို့ခေါ်ရဲနာပဲအဲ့ဒါမမီတဲ့တည်းရောက်သွား哦ဖာရှိအောင်မတော်အရာ69တန်းလောက်ရှိဦးမှာပေါ့အနေရလို့လွယ်အလေးချိလူကြီးလေကြည်ရသေးတယ်လေဘာလို့မလဲဟင်ခိုးစားတော့မှာဝန်တိုင်းခိုးစားတော့အဲ့ဒီမှာနေစိတ်ကတစ်ချက်ဖြစ်တယ်ခိုးစားတဲ့အလုပ်ဟာကွာခိုးကြည့်ဒီကြည်ရနေစိတ်မလုံးဘူးနည်းနည်းအဲ့လိုတော့စိတ်ကလေးကဖြစ်မိတယ်ကိုယ့်ကိုကိုယ့်အတွက်ခြားကြွေးကိုယ့်ကိုထမင်းပွဲကြိုက်တဲ့လောက်စားခွင့်ရှိပါတယ်အဲ့ဒီမှာနေစိတ်တဲ့တစ်ခုပြောပေါ်သွားတယ်โอ้ခိုးစားတဲ့အလုပ်ကလူမသိအောင်လုပ်ရပါလားလူမသိအောင်လုပ်ရတဲ့အလုပ်ကစိတ်ထဲမှာထိတ်ထိတ်ပြပြနဲ့မစားသေးဘူးမခိုးခင်မခိုးခင်ခိုးမယ်လို့စိတ်ကူးကြတယ်စိတ်ထဲပြပြဖြစ်သွားခခိုးပြီပဲဆိုပါစို့ခိုးတယ်ပြောလို့တော့ကောင်းမှာမလားမသိပါဘူးကိုယ့်အိမ်ကဟင်းကိုစားတာတခိုးဟုတ်မဟုတ်ဒါလေးစဉ်းစားကိုမိဘချစ်တဲ့ဟင်းကိုစားတာတခိုးဟုတ်မဟုတ်အမစိတ်ကအဲ့လိုနှမျိုးဖြစ်နေငါမခိုးခြင်းမှုဆိုတဲ့စိတ်ကတမျိုးဒါခိုးတာအာခိုးတာမဟုတ်ပါဘူးအဲအဲ့လိုမျိုးလေးစိတ်ကဖြစ်တာဟုတ်အဲ့လိုပေါ့ကောင်းတဲ့စိတ်မကောင်းတဲ့စိတ်ကနှမျိုးဖြစ်တာဒါလေးရောက်တော့မိဖို့ဘုံမှာရှိတော့တန်တယ်အိုးနဲ့ဂိုင်းနှစ်ဖက်နဲ့အစတုန်းကတော့ဟိုမြေအိုးလေးမြေအိုးဘုံလေးနဲ့တန်တယ်အိုးဘုံမှာမြေအိုးဘုံလေးနဲ့မလို့လွယ်တယ်လေဘူသီးလေးပါအဲ့ဒီမြေအိုးဘုံကကိုယ်ရဲထားတော့ဘာနဲ့ဖုံးလို့ဆိုတော့ဒံအိုးဘုံတစ်ခုနဲ့ဖုံးထားတန်အိုးဘုံနဲ့ဖုံးတာတော့တွက်ကြီးတန်တဲအိုးရဲ့နှခမ်းလက်နှလုံးလောက်အောက်ရောက်ပြီးတော့တန်အိုးဘုံကအောက်ရောက်လက်နဲ့ထိုးကြည့်တော့ကလုကလုဆိုကြက်နေတယ်ကအပေါ်မတက်ဘူးတန်အိုးဘုံအဲ့ဒါနဲ့ဘာလုပ်တော့ဆိုတော့မိဖို့ဘက်ကနေပြီးတော့မိဖို့ဘက်ကိုကြောပေးလိုက်ပြီးတော့ပကံစင်ပဲလှည့်လိုက်ပကံစင်ရတတ်တကြောင်းရင်ငါတတ်တကြောင်းရင်ဆိုတော့တကားပိတ်ပါတယ်ပကံစင်ဆိုတာမပါဘူးဒါလိုပကံလေးတွေထောင်းထောင်းထားတာလေရေလဲစစ်ပြီးသားဖြစ်အောင်အောက်မှာသမီးကိုဟင်းအိုးတင်ထားတယ်အဘော်ဓာတ်မှာအလေဓာတ်မှာအဲ့ဒီပကံလေးတွေထောင်းထားတယ်အဘော်ဓာတ်မှာပကံလေးတွေမောက်တာဟိုးအဘော်ဓာတ်ကျတော့ဒံအိုးကြီးတွေမောက်တာဟဲ့လားဇွန်းယူလိုက်တယ်ဇွန်းယူပြီးတော့ယူရတာတော့စတီးဇွန်းယူရတာဗောဘယ်ကျွေဇွန်းနဲ့ပဲထိုးလို့ရစတီးဇွန်းယူပြီးတော့ထိုးတာဘလောက်ထီများတေချာပဲလုတ်ခဲ့သလားတော့မသိပါဘူးအကြီးကဒီဖင်းနဲ့လိုက်ထိုးတာအလွတ်မရှိဘူးမရဖင်းနဲ့ကွီးကွီးလေးရှိတာအဲ့ဒါနဲ့ဇွန်းပြန်ထားပြီးတော့ဓာတ်ယူရတာတဘာတဘာလေးတဘာလေးကြတော့ရပြီအသားလေးထိုးထိုးပြီးတော့ညာဘက်နဲ့အသားလေးထိုးလူကမမိတမီလေးဒလွေလေးလှုပ်တော့ထိုးအဲအနတ်ငါလေးဒီနှခေါင်းလေးကိုမခိုးပဲမစားပဲမနိုင်ဖဲကိုမနေနိုင်အောင်အဲ့လိုဖြစ်လာအဲ့ဒါနဲ့ဖုံဖုံကဒါလေးဓာလေးနဲ့ထိုးပြီးတော့အဖုံးလေးကိုနည်းနည်းဟာအတန်မြီမှလဲဆိုရသည်နောက်လဲလှည့်တယ်။ဒီညာဘက်ကဓာလေးကိုဘယ်ဘက်ပြောင်းပေးလိုက်ရတာ။ဘောကိုကညာတန်ကိုဘယ်နဲ့နိုင်လို့ဘယ်ကောင်း။အဲ့ဒါနဲ့အသားလေးမာပြီးတော့မှနိုင်တယ်။မမိတမီနဲ့နိုင်တယ်။တတုံးစားတယ်။ဒီဘလို့ခေါ်မလဲ။ယောငါသားငါသမီးစားကြလို့ညက်တိကြကျွေးမှာပဲလေ။အဲ့လိုလူရှိသူရှိစားရတဲ့ဒီဝတ်သားအရာသာနဲ့ဒီလူမသိအောင်နိုင်စာခိုးစာထားပါလေဘာပဲပြောပြောပါလေစားတဲ့အရာသာနဲ့မတူပြန်အောင်တဒုံစားနောက်ထပ်တဒုံနိုင်ပြန်အစားတော့နှစ်ဒုံလောက်စားမလို့ပါစားအောင်တော့နောက်ထပ်တဒုံနိုင်ပြန်သုံးဒုံမှတ်မိတယ်လေးဒုံစားလိုက်တာစားလိုက်တော့မှခြေပြားထောက်ကြည့်လိုက်တော့လာလာဝတ်သားယော့နေတာယိုးယိုးမယော့ဘူးခွဲ့နေတယ်အဲ့ကျမှအသာလေးဘာလို့ရလဲဆိုတော့ပြန်ပြီးမနိုင်တယ်လို့နိုင်တယ်ကိုဘလို့ပြင်ပြင်တိနေတာပဲချက်တဲ့သူကတော့အော်အဲ့ဒီမှာစဉ်းစားမိတယ်ဒီခိုးစားတယ်လို့ပြောလို့လည်းမရပါဘူးလူကြီးမသိအောင်စားတဲ့အလုပ်ဟာစိတ်ပူရတယ်မစားခင်ကလည်းစိတ်ပူနေရတယ်စားနေတော့လည်းစိတ်ပူနေရတယ်စားပြီးတော့လည်းတထိတ်ထိတ်တပြားပြားမေးရင်တော့ဒုက္ခပဲဘယ်သူစားတာလဲလို့ခေါ်မေးဘုံဘုံစီမာကမိသားစုကညာတဲ့အကျင့်ပေးမလို့အာကျွန်တော်စားထားပါတယ်ခင်ဗျားလို့ပြောရင်တော့မရဘူးမဖြေဘူးဘယ်သူမှမဖြေဘူးဝသားလေးဟင်းလေးယော့နေတယ်ဆိုရင်တော့အကုန်လုံးတန်းစီရိုက်တာ၅ယောက်ရှိ၅ယောက်လုံးရိုက်တာ၁၀ယောက်ရှိ၁၀ယောက်လုံးရိုက်တာ
အညာတဲ့အကျင့်ကိုလုံးဝပြီးမထားဘူးအိမ်မှာကမညာရင်ဆုချတယ်ညာရင်တော့ဆော်တယ်ပေါ့လေအဲ့လိုမျိုးဒါလေးနောက်ဒါလေးတွေကြုံမှထည့်ပြောပါအောင်အိမ်မှာတင်ဖုံးမှုစဉ်းစားစိတ်ပေါ်လာညနေကျတော့စားမှာကိုမိသားစုချက်တဲ့ဟင်ကိုအကြီးချက်တဲ့ဟင်ကိုအမေချက်တဲ့ဟင်ကိုအဖွားချက်တဲ့ဟင်ကိုဒီလိုစားတာတခိုးဖြစ်လားမဖြစ်ဘူးလားဒါလေးစဉ်းစားတာစဉ်းစားတော့ဘာတော့စဉ်းစားမိတုံးဆိုတော့စိတ်နှစ်ခုစိတ်နှစ်ခုပြိုင်နေဘူးစိတ်တစ်ခုကကြတော့ကိုမိဘချက်တာစားတာဘာဖြစ်လဲတခိုးမဟုတ်တခိုးတော့မိဘဆိုပေမဲ့မိဘခွင့်မပြုဘူးနောက်တစ်ခုကကိုမိသားစုအားလုံးပိုင်နေဟင်းကိုလည်းပိုင်တာပဲကိုပိုင်တာကိုစားတာဘာဖြစ်တော့တခိုးမဟုတ်ဘူးတခိုးကကြတော့လေဟုတ်တယ်ကိုမိသားစုပိုင်တော့ကိုလည်းပိုင်တယ်ကိုဝေပုံတော့ပါတယ်ဒါပေမဲ့အတိမပေးပဲစားမှလားအတိပေးစားမှလားကိုဝေပုံစားပြီးရောညနေချာမယူတော့ဘူးလားအဲဒီလိုစိတ်ကနှမျိုးနှမျိုးဖြစ်နေတာအဲ့လိုဖြစ်တဲ့အတိလေးဟာစိတ်ထဲမှာဘလို့ဖြစ်လာတော့ဆိုတော့ဩဒီလိုဘက်ကတစ်ချက်တွေးကြည့်လိုက်ကိုအမေကိုအကြီးကိုဘွားချက်တဲ့ဟင်ကိုပိုင်နေစားတော့ဘာဖြစ်လဲကိုမိသားစုကိုပိုင်နေကိုဝေပုံနဲ့ပါတယ်စားတော့ဘာဖြစ်လဲဒီစိတ်ကြီးဟာအဲ့တော့တမောင်းမဆိုတာရှိတာအိုးဘုံဘုံတို့တမောင်းမခက်ကိုတမောင်းမဆိုတာလေကိုရက်ွက်ကပိုင်တာကိုရက်ွက်ကပတ်ဆိုင်နေကိုစီထောင်တာဒါပေမဲ့ကိုရက်ွက်ကပိုင်နေတမောင်းမဆိုင်ကိုနဲ့လည်းဆိုင်နေဆိုပြီးတော့ပြီးကိုယူခြင်းတို့ယူတော့ဒါရောဆိုပြီးတော့စဉ်းစားလာတာမျိုးယူလို့ရတာပဲကိုပိုင်တာကိုပတ်စံထည့်ထားတာကိုမိသားစုပတ်စံထည့်ထားတာပဲအသိအဖွဲ့စီးပဲအဲ့ဒီကစဉ်းစားတယ်နောက်ဖုံဖုံတို့ဖျားရက်ွက်မှာဖျားရှိတယ်လေတုံးမောင်ဖျားဆိုဗုဒ္ဓဝေယဝဆအသိဆိုတာရှိတယ်ကောပကအဖွဲ့ဆိုတာရှိတယ်အဲ့ဒီမှာလည်းဗာပြောပြောပတ်စံရှိတယ်ပတ်စံလူကံဘုံကလူကြတာတစ်မျိုးတခြားလူကြတာတွေကတစ်မျိုးပတ်စံရှိတယ်ခကူဖျားပတ်စံကိုပိုင်နေဆိုရင်ဩအဲ့တော့စဉ်းစားလာတာကိုမိသားစုဟင်ကိုပိုင်နဲ့ကိုအမေဟင်ကိုပိုင်နဲ့ကိုမိသားစုဟင်ကိုပိုင်နဲ့ကိုရက်ွက်ကဟာဒီကိုပိုင်နဲ့ကိုရက်ွက်ကပတ်စံကိုပိုင်နဲ့ကိုဖယားကပတ်စံကိုပိုင်နဲ့ကိုအသင်းကပတ်စံကိုပိုင်နဲ့တွားပြီးတွားပြီးတွားပြီးတွားဒါဘေးကခွေခိုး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 တယ်ပဲပြောလိုက်ကြဆိုပဲဖုံးမအဲ့ဒီအတိလေးဝင်လာတာနောက်ပြီးတော့လဲပဲထမင်းချက်တဲ့သူကမီးယုံမြင်ရတယ်ထမင်းချက်တဲ့သူကမီးတယ်နောက်တကယ်ချက်တက်လာရင်မီးစရာကိုမလိုပါဘူးဒီလိုလေးမွေချက်ကြော်ထားလိုက်အဖုံးအုပ်ထားလိုက်တစ်ချက်နှစ်ချက်လေးမွေသိမ်းတဲ့အချိန်မွေလိုက်ဒါကြက်သွားတာပဲမီးစရာကိုမလိုတော့အဲ့ဒီမှာစဉ်းစားမိတယ်ထမင်းချက်တဲ့သူကရောမီးတာဟာရတာတိယုံမိတာအပြင်ခိုးစားဝက်စားတဲ့အဖြစ်မျိုးဆိုဘယ်ကောင်းမလဲအဲ့ဒါလေးပေါ်လာစိတ်ဆိုတော့နှမျိုးရှိတယ်ကောင်းတဲ့စိတ်ကကောင်းတယ်လို့တွေးတာမကောင်းတဲ့စိတ်ကမကောင်းတယ်လို့တွေးတာမကောင်းတဲ့စိတ်ကကိုယ်အပြစ်လို့ရင်ကိစ္စမရှိပါဘူးလို့တွေးတာကောင်းတဲ့စိတ်ကြတော့အပြစ်ကလေးလုတော့မယ်ဆိုရင်ကိုပဲဒါမကောင်းဘူးလို့အသိဝင်တာဒီမကောင်းတဲ့စိတ်ကြတော့ကိုယ်လုတဲ့အပြစ်သေးသေးလေးကိုမပြောနဲ့အကြီးတောင်မှကြီးတယ်မထူသေးသေးလေးထဲအပြစ်ရလို့မဟုတ်ဘူးထင်တာ။ကောင်းတဲ့စိတ်ကြတော့အပြစ်အကြီးမပြောနဲ့အပြစ်သေးသေးလေးတောင်မှအကြီးပဲလို့မြင်ရတာ။ဘုမုန်းတို့တာလနာပေါင်ရောက်တော့အဲ့ဒီအဆုံးမတွေဖျားဟောတယ်။လူဆိုတာယဟန်ဆိုတာအဓိကကတော့လူကောင်းသူကောင်းဖြစ်ချင်ကိုလှုပ်တဲ့အပြစ်သေးသေးလေးကိုအကြီးကြီးလို့မြင်ရသူများလုတ်တဲ့အပြစ်ကြီးကြီးကြတော့အပြစ်အသေးလေးလိုပဲနှလုံးသွင်းရအဲ့တော့ကိုယ်မှာကောင်းတဲ့စိတ်ရှိတယ်မကောင်းတဲ့စိတ်ရှိတယ်ဒီခိုးတာနဲ့ပတ်သက်ပြီးတော့ယဟန်တန်ဃာလေးဆိုဘယ်လောက်ထိပြောတာတော့ကိုယ့်ပစ္စည်းမဟုတ်ရင်ကိုင်တော်မကြည့်နဲ့ထိဆရာသမားတွေကဆုံးပါတယ်ဖခင်ကလည်းဒီလိုဟောထားပါတယ်ဒါအရေးကြီးတယ်ကိုယ်စိတ်ထဲကကိုယ်ခိုးစားခြင်းနဲ့ကိုယ်ဆိုင်နဲ့ကိုယ်ပိုင်နဲ့ထင်ပြီးလုတ်ကြတာကိုယ်စိတ်ကောင်းလေးဝင်တဲ့အခါကြတော့အတိမပေးပဲနဲ့ဘယ်ဟာမှမယူရတော့ဘူးဘယ်ဟာမှ
မစားရတော့အော်အဲ့ဒီမှာလူဆိုတာစိတ်ဓာတ်2မျိုးရှိပါလားကောင်းတဲ့စိတ်ဓာတ်ရှိတယ်မကောင်းတဲ့စိတ်ဓာတ်ရှိတယ်ကောင်းတဲ့စိတ်ဓာတ်ဖြစ်အောင်လုပ်ဖို့အရေးကြီးပါလားလို့အဲ့ဒီဝတ္တဟင်းလေးခိုးစားတာစပြီးတော့ဘုံဘုံကအဲ့ဒီမှာအတိလေးတွေတတိထားမိပြီးတော့အတိပေါ်လာတယ်ပေါ့လေအတိတွေရရလာတယ်ခေါ်တာပေါ့အဲ့ဒီအတိတရားကြောင့်မို့လို့ဘုံဘုံတို့သစ္စာဆိုလို့ရတယ်ကိုယ်နဲ့မဆိုင်တဲ့ပစ္စည်းကိုင်တော့မကြည့်ဘူးခိုးခြင်းစိတ်လုံးဝမရှိဘူးဒါမိကောင်းဖာကောင်းဆရာသမားကောင်းတွေဆုံးမပြီးတော့ကိုဘဝအတွေ့အကြုံနဲ့အတိတိုးအောင်ဘဝဖြောင်းအောင်နေခဲ့လို့အဲအဲ့ဒီအတိလေးတွေနဲ့များဘဝဖြောင်းအောင်ပြီးတော့ကိုဆိုင်တာပဲကိုပိုင်တာပဲဆိုပြီးတော့စိတ်ဆိုးကြီးနဲ့ခိုးကျင်တဲ့စိတ်မျိုးမဖြစ်အောင်နေနိုင်ကြရင်ဘဝမှာကိုပစ္စည်းပျက်စီးတယ်ဆိုတာမရှိဘူးကိုပစ္စည်းအကိုခံရတယ်ဆိုတာမရှိဘူးလက်တွေ့တွေ့လာပါလိမ့်မယ်ဒါလည်းပဲဘဝဖြောင်းကြောင်းတစ်ခုအနေနဲ့နားလေပြီးတော့ဒီအတိတရားနဲ့နေနိုင်ရင်ဘဝဖြောင်းတဲ့ဖြောင်းလိုရာခီရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း